ငွေတိုင်းကြောက်ထုမျိုးကစစ်ကောင်စီရဲ့စီးရဲပြမှတ်တွေကိုပြည်သူ့ကာကွယ်ရေးတပ်မတော် PDF ကတိုက်ခိုက်ခဲ့ကြောင်းလူသားညီညွတ်ရေးအစိုးရကထုတ်ပြန်ပါတယ်။ဧပြီ13ရက်နေ့14ရက်နေ့တာစစ်အုပ်စုရဲ့စီးရဲပြမှတ်တွေကိုတိုက်ခိုက်ခဲ့တာဖြစ်ပြီးကြောက်ထုလေတဲ့အမြောက်တဲ့ကပစ23နဲ့ကြောက်ထုမျိုးနယ်ရဲစခန်းနေရာတွေကိုရှော့တိုင်တို့ရော့ကက်တွေနဲ့တိုက်ခိုက်ခဲ့တာလို့ဆိုပါတယ်ဧပြီ13ရက်နေ့ည7နာရီဝန်းကျင်မှာစေအုပ်စုရဲ့အမတ်23ကာဝေးပစ္စည်းဆိုင်ရုံကိုရှော့တိုက်ဒုံးတွေရော့ကက်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့သလိုနောက်နေ့နေ့လယ်ပိုင်းမှာလည်းကျောက်ထုလီတက်ဆိုအမတ်368အမြောက်တည်ရင်ကျောက်ထုမြို့နယ်ရဲစခန်းနေရာတွေကိုတိုက်ခိုက်ခဲ့တယ်လို့ဖော်ပြထားပါတယ်တိုက်ခိုက်မှုတွေမှာအမတ်368အမြောက်တည်ရင်တွင်ကအစာအုပ်တွေမိလောင်ပျက်စီးခဲ့တာတိုက်ခိုက်သိမ်းဆုပ်မှုအခြေအနေတွေကိုတော့စုံစမ်းနေဆဲဖြစ်ပြီးတိုက်ခိုက်ခဲ့တဲ့ရဲဘော်တွေအထိကိမရှိစုခွာနိုင်ခဲ့တယ်လို့ဆိုပါတယ်စီးလှူရှာမှုတွေကိုပြည်သူ့ကာကွယ်ရေးတပ်မတော် PDF မကွေးခရိုင်အမှတ်1တည်ရင်ကံကောက်ခရိုင်အမှတ်2 4ရှေ့မြင်းဆောင်9 30တည်ရင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့စော PDF YRPA နဲ့ Drone Revolution Rebel 4 လို့ကူးပေါင်းတိုက်ခိုက်ခဲ့ကြတာလို့ဖော်ပြထားပါတယ်ခင်ဗျာဖတ်လာ